ြောချင်တာကျွန်တော်တို့မီဒီယာနဲ့လိုမျိုးတင်ဆက်ပေးတဲ့အတွက်ကြောင့်မလို့အရင်ကျေးဇူးတင်ပါတယ်နောက်တစ်ခုကကျွန်တော်ဒီရိတ်တာနဲ့ပတ်သက်ပြီးတော့ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမိသားစုဆန်သောရိတ်တာတစ်ခုကိုထူထောင်နေခြင်းဖြစ်ပါတယ်အခက်အခဲတစ်ခုကတော့ကျွန်တော်ဒီဘဝရိတ်တာဆိုပြီးတော့မြင်နေကြရတယ်ပေါ့နော်ဘဝရိတ်တာအနေနဲ့အဲ့လိုမျိုးစီးကဲတွေတင်းကျပ်နေသောရိတ်တာတစ်ခုကိုကျွန်တော်မလုံချင်ဘူးပေါ့အဲ့ဟောပေါ့တက်နိုင်တဲ့တော့မိသားစုကြီးတစ်ခုနေထိုင်နေကြရတယ်ဆိုတဲ့ဥစ္စာကိုလုံနေတယ်ဆိုတာကိုတော့အရင်ဆုံးစပြီးတော့ပြောကြပါမယ်ခင်ဗျာဟုတ်ကဲ့မေသားအောင်မှမေတာဒါဒီမှာဖုန်းကြီးတာဝတ်တော်ပါလေဘယ်ဟာဖုန်းကြီးရောက်လာတာလဲဆိုပြီးတော့ပြောရတယ်လေဖုန်းလာပါဘာလဲဘာလဲဘာလဲအမရုံနှစ်ယောက်စလုံးကတော့အမှုဆောင်နေနေပဲပေါ့နော်အဓိကစေတနာဝန်ထမ်းတွေပါပဲကိုရတဲ့အချိန်ဒီမှာကိုကကိုလာပြီးတော့ကူညီနေကြတာပေါ့အမရုံစခင်ကြရလေဆီယမတော်တန်းမြင့်အောင်အမရုံပေါ့ဒီပလဲမှာပေါ့ဟိုအဖိုးဖွားတွေအမှုပညာအဖိုးဖွားတွေအတွက်ရိတ်တာတစ်ခုစောင့်မယ်ပေါ့နော်အဲဒါသမီးတို့ပေါ့စိတ်ဝင်စားရင်ဒါပေးပါဆိုတော့အဲ့ကလေးကစိတ်ဝင်စားရင်ဆိုတော့အမငကိုလေးကလည်းဆီယမကိုနေစားရတယ်လေအဲ့ကြောင့်ဆီယမအရှိရနေသွားရင်နောက်ကနေလိုက်မယ်ဆိုပြီးတော့အဲ့လိုမျိုးဆီယမခေါ်တဲ့နောက်ကိုလိုက်လာလိုက်ရင်းနဲ့အခုဒီမှာလုံဖြစ်သွားတာပေါ့အချိန်မှာတော့အဖိုးကအခုလောလောဆယ်နှစ်ယောက်ပဲရှိသေးတယ်။အဖွားကတော့သုံးယောက်ရှိတာပေါ့။နောက်ပိုင်းကျရင်တော့ထပ်ပြီးတော့သွားခေါ်စရာအဖိုးအဖွားတွေလည်းရှိမှာပဲလေ။ပြီးတော့ဒီမှာလည်းကျမ်းမာရေးအရစောင့်ရှောက်မှုကြီးတွေအများကြီးပို့ပြီးတော့ကောင်းတဲ့ဟာတွေကိုပို့စီစဉ်ထားပါတယ်။ကိုယ်လက်သက်ကြီးလာပြီးရှိစရာကြောပါပြီကြောလာတော့နောင်ရီတက်ကူအေးစီတွေပဲဒုံးချနေတာဒီမှာလည်းလိုပဲဆိုတော့ဒီမှာလည်းပါတယ်ဒီမှာလည်းအကုန်လုံးစားရစားရတာဝင်နေတိုင်းကျမကြီးကစားသူပြည့်စုံစောင့်ရပါတယ叫我他不我一旦那么多的你把他了我的谢谢没说我都努力一样我努力一样他还努力一样现在的哎呀不我的那时候都是不我顾的谢谢努力一样这些钱他在路上都是哎呦现在路上အမအမေနဲ့အတူတူရုပ်ရှင်ကအမေနဲ့အတူတူကားရိုက်တဲ့ဥတည်တော်သူနဲ့ကွာပေါ်ဖြစ်နေတော့အတိတ်ကတော့ဟိုရှေ့ဆက်ပြီးမလုပ်မလဲဆိုတော့ဒီမှာဒီအဖိုးဖွားတွေကိုထပ်ပြီးတော့ခေါ်ပြီးတော့ဆောင်ရှောက်ဖို့ပဲရှိတာပေါ့ဒါပေမဲ့အမှုပညာစည်းစားရေးဆိုတော့အမှုပညာသမားကြီးရဲ့တည်တံ့ဖြစ်တဲ့အတွက်နည်းနည်းတော့ဟိုတခြားရိတ်တာတွေထက်တော့ပိုပြီးတော့ဟိုအဖိုးဖွားနင်းနေတာပေါ့နော်နောက်မတိသေးတာလည်းရှိတယ်အမှုပညာစည်းစားရေးဖွင့်ထားတယ်ဆိုတော့မတိသေးတဲ့အတွက်ဒီဗမာတပြည်လုံးကအမှုပညာသမားတွေဒီဒီဟိုဆက်သွယ်လို့မရသေးဘူးဖြစ်နေတာပေါ့နော်အဲ့ဒါလေးတွေကိုလည်းအများကိုသိစေချင်တယ်နောက်အဓိကကတော့အလှငွေနဲ့ယက်တည်ရတာဖြစ်တဲ့အတွက်အလှရှင်တွေကိုလည်းများသိစေချင်တယ်တီကတော့ဒါပါပဲကျန်တာကတော့ဒီမှာရှိနေတဲ့သူစီကန်းနဲ့သူ့ဘာသာသူလှုပ်ထုံးလုံးကြီးတိုင်းပဲသွားနေတာပါပဲတချိန်ကတော့အောင်မြင်နေနောက်တစ်ချိန်ကျရင်တော့မအောင်မြင်ဘူးဆိုတာဒါလူလောကဓာတ်အရလူတိုင်းကြုံတွေ့ရတဲ့အကိစ္စပဲအမှုပညာသမားတွေဒီလေဒီလောကဓာတ်ကိုကြုံတွေ့ကြရတာပဲတစ်သလုံးအောင်မြင်သွားတဲ့လူရှိမယ်တစ်ထင်ကအောင်မြင်တဲ့လူရှိမယ်အောင်မြင်မှုစူးစမ်းနေရင်နဲ့
အချိန်လေးကုန်သွားတဲ့သူလည်းရှိမယ်သို့တော့ဟူရဲပေါ့ဘသူပဲဖြစ်ဖြစ်အနုပညာနဲ့ပတ်သက်ပြီးတော့တဲတဲဟူပဲယုံကြည်စိတ်ချစွာအနုပညာကိုဘဝတစ်ခုအနေနဲ့လှုပ်ရှားခဲ့တဲ့ညီသူကိုမဆိုအကိုတို့ရိတ်သာအကျိုးဆိုပါတယ်